ပြမလာကြော်လုံးလားအားလုံးစိတ်ချရတယ်စာကြည့်ဟင်းချက်စီကမိဖို့လံပို့ပြီးခံနိုင်တဲ့အတွက်စီအရောင်မပြားမှုလေအကြောက်ခံပြီးအကြောက်ရဲလဲစားလို့ကောင်းလို့ဝေးသူမပြတ်ဘူးလေဒါကြောင့်ကျမတို့ဆိုင်မှာစာကြည့်ဟင်းချက်စီကိုပဲအုံးမယ်ကောင်းဆုံးဟင်းချက်စီစာကြည့်